အားလုံးပဲမင်္ဂလာပါ KK ဂျပန်ဆိုင်နေကြိုဆိုပါရနော်ဒီတစ်ခေါက်တော့ညီမဗာလေးတွေ short ပြီးလုပ်ပေးမလဲဆိုတော့pressure cooker လေးတွေကိုဈေးတက်တန်လေးနဲ့ထပ်ပြီးတော့ရောင်းပေးပါမယ်ဒါဆိုလို့ရှိရင်လေလီတာအကြီးလေးပါနော်လီတာအကြီးမိသားစုများတဲ့သူတွေဒါမှမဟုတ်ကွာစွန်းနေပါလေကတ်တဲ့အချိန်မှာပေါ့နော်ဘုန်းကြီးကျောင်းနေပါလေစွန်းတိုင်းပူတာလေစွန်းကတ်တဲ့အချိန်မှာတို့အဲ့လိုမျိုးအသားပေါင်းကျင်တဲ့လူတွေလုံးဝအသားအယိုးနုအသားပေါင်းပေါ့နော်အဲ့လိုလေးပေါင်းကျင်တဲ့သူတွေဆိုလို့ရှိရင်ဒါလေးတွေယူပါလီတာကြီးတဲ့ပစ္စည်းကလည်းတန်ပါတယ်နော်အဲ့ဒါအောင်မှဈေးနှုန်းလေးတွေကလုံးဝအတန်ဆုံးဈေးအသက်တာဆုံးဈေးနှုန်းလေးလုပ်ပေးထားပါတယ်အခုညီမပြမယ့်ဒီကိုလေးတွေကလီတာ5လီတာလေးပါနော်သူကကြတော့ဈေးနှုန်းလေးက3,900ပါပဲနော်အိုးဆိုလို့ရှိရင်လည်းလုံးဝတစ်တက်နေရပါပဲအိုးဆိုလို့ရှိရင်အသက်နေရပါမယ်သူကအကျယ်အား6လက်မှအမြင့်အား5လက်မှခွဲရှိပါတယ်သွားလို့ရှိရင်သူကဒီလိုမျိုးနော် safety ခလုတ်လေးတွေလည်းပါတယ်သူကခလုတ်လေးတွေအဲ့လိုနှိမ်မှဖွင့်လို့ရပါနော်စပီအိုးလည်းလုံးဝတက်နေရတယ်ဝါရှာတွေပါဆိုလို့ရှိရင်လည်းလုံးဝတက်ပါတယ်ခိုင်းတွေပါဆိုလို့ရှိရင်လည်းလုံးဝအတောင်တင်းနဲ့ရမယ်ပေါ့နော်ဒါလေးဆိုလို့ရှိရင်သူကတပိတ်တာเนาะတပိတ်တာလည်းဆန်တယ်တပိတ်တာကြော်ကြော်ထိဆန်ပါတယ်စတီယိုအသားလည်းလုံးဝထူထူကောင်းကောင်းလေးနဲ့ရမယ်ပေါ့เนาะဖေနှစ်ထက်လေးနဲ့ပါဒါလေးကဒီပေါင်းခံလေးပါသေးရပေါ့เนาะဒီလိုမျိုးစကားအခန်းလေးတစ်ခုပါတယ်ဒါကြတော့သူ့ရဲ့အသီးလေးเนาะပြောင်းပါဆိုလို့ညီမတို့ကသတိချလေးတင်ထားပါဂိုင်းတွေပါတွေကလုံးဝအတောင်တင်းဝါရှာတွေပါတွေအကုန်လုံးစစ်ပြီးသားပါเนาะအိုးဆိုင်လည်းကြီးပါတယ်အိုးဆိုင်ကြီးလေးနဲ့ဈေးနှုန်းတက်တာလေးလိုချင်လို့ရှင်တော့ဒီအိုးလေးယူထားပါဈေးနှုန်းလေးက5လီတာအောင်ပါเนาะဈေးနှုန်းလေးက3,900ပါပဲရှင်အိုးဆိုင်လည်းတော်တော်လေးမြင့်ပါတယ်အိုးလည်းလုံးဝအောင်မှာတော်တော်လေးမှာတစ်တန်နေရပါเนาะဒီလိုမျိုးလေးရပါမယ်ဒါလေးကနံပါတ်1ပါเนาะဒါလေးက3,900ပါရှင်ပြီးတော့လို့ရှိရင်နံပါတ်2အိုးလေးသူ့လဲဈေးနှုန်းလေးက3,900ပါပဲလီတာကကြတော့5လီတာပါเนาะအကျယ်က6လက်မှအမြင့်ကကြတော့5လက်မှရှိပါတယ်ရှင်ဒီမျိုးသူလဲခလုတ်လေးပါပါတယ်အဲ့လိုခလုတ်လေးနှိပ်ပြီးတော့မှဖွင့်ရတာပါเนาะဒါလေးဆိုလဲဝါရှာတွေပါရလုံးဝအတက်မှာညီမတို့ဒါလေးအနီးကပ်ပြပေးထားပါတယ်ဂိုင်းတွေပါဆိုလို့ရှိရင်လည်းလုံးဝအတောင်တင်းဝါရှာတွေကလည်းလုံးဝစစ်ပြီးသားတွေပါเนาะအတက်မှာเนาะအဲ့လိုမျိုးလေးရပါမယ်ဒါဆိုလို့ရှိရင်လည်းအစ်နီးပါတက်ပါတယ်ဒီမှာလိုမျိုးညက်ကလေးတစ်ခုပါတယ်ဒီမှာပေါ့เนาะစတီအိုလေးပါစတီပေါင်းစကားလေးတစ်ခုပါတယ်စတီစကားဆိုအစ်စ်ကလေးအလုံးဝအစ်စ်ဒါဖောက်တောင်မဖောက်ရသေးเนาะဒီတိုင်းလေးပဲထည့်ပေးလိုက်ပါဒီလိုမျိုးအစ်စ်လေးတစ်ခုပါတယ်ပြီးကြရင်သူ့ရဲ့အတွင်းထဲကအိုးအသားကြတော့လေလိုမျိုးကျွေရည်တော့အိုးအသားပါเนาะကျွေတော့အိုးသားပါဒီနားလေးမှာတော့တေးသေးလေးနည်းနည်းပုံးရလေးတော့ရှိပါတယ်ရှင်ဘာမှမဖြစ်ဘူးเนาะကျွေတော့ကအိုးအသားဒီလိုမျိုးလေးပါလုံးဝထူပိန်းလေးနဲ့နေရပဲเนาะအိုးရပြီးတော့လို့ရှင်သူကလေကျွေတော့ကမှဒီလိုဖင်အမဲပါတဲ့အတွက်ဘယ်မီးဖို့ပေါ်မှာဆိုတင်ပြီးတော့မှအသုံးပြုလို့ရပါတယ်เนาะဒီလိုမျိုးအိုးလေးရပါမယ်အနာလေးကဒီနားလေးမှာပေါ့เนาะဒီနားလေးတေးသေးလေးပဲအနာပါပါတယ်ကျန်နာလုံးဝအစ်နီးပါရပါမယ်เนาะဒါလေးလည်း3,900ပါပဲကြိုက်တယ်ဆိုလို့ရှိရင် Viber နံပါတ်8996 9548မှာလာမှာပေးပါเนาะညီမတို့မြို့နယ်အဆောင်အရောင်းကို